Hello အားလုံးပဲမင်္ဂလာပါရှင် Creator Technology Computer Online Training Center နေပြီးတော့ပြန်လည်ကြိုဆိုပါရစေဒီနေ့ပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့ Microsoft Word မှာနံပါတ်တွေကိုအစင်လိုက်တက်တဲ့နည်းလေးကိုပြောပြပေးသွားပါမယ်အရင်ဆုံးပုံမှန်အားဖြင့်သိတဲ့အတိုင်းပဲနံပါတ်တွေကိုအစင်လိုက်တက်ခြင်းနဲ့ဆိုရင်တော့ဒီနေရာမှာသွားပြီးတော့ထားပါတော့เนาะ bullet တက်တာမဟုတ်ဘူးနံပါတ်တွေတက်ခြင်းတာဒါဆိုရင်ဒီနေရာမှာကိုလိုချင်တာ1 2 3 4လား ABCD လားဒါမှမဟုတ်ရင်1 2 3လေးလားဒါမျိုးလေးတွေရွေးလို့ရတယ်ဒီမှာဆိုရင်1 2 3လေးတက်မယ်ဆို1 2 3လေးကိုရွေး ABCD ဆို ABCD ရောမကဏ္ဍဆိုရင်ရောမကဏ္ဍပေါ့အစရှိတွေကိုလိုချင်တာလေးကိုရွေးအခုကတော့ကြတော့အဲ့လိုမျိုးမဟုတ်ဘူးဓာတ်တွေအားလုံးအကုန်လုံးသုံးမယ်ဥမာအဖြစ်ဆိုရင်ထားပါတော့ရောမကဏ္ဍတက်တယ်ရောမကဏ္ဍလည်းတက်လဲတက်ပြီးွားလဲကြတော့ ABCD လေးလာခြင်းတယ် ABCD လည်းပြီးွားအဲ့ ABCD အောက်မှာ1 2 3လေးဆိုပြီးပြန်လာခြင်းတယ်အဲ့ဒါပြီးရောမကဏ္ဍပြတ်တက်တယ် ABCD တက်တယ်1 2 3လေးတက်တယ်ဒါမျိုးလေးတွေကိုညှက်ညက်ပြီးတော့မေကိုပုံစံလုပ်တဲ့ပုံစံမျိုးလေးဘယ်လိုသုံးရမလဲဆိုတာလေးကိုပြောပြပေးသွားပါမယ်ဥမာအဖြစ်ပြောပြရမယ်ဆိုရင်ဘယ်လိုပုံစံလေးလဲဆိုရင်ဒီနေရာမှာပေါ့ဒီမှာရှိတဲ့မေကိုဆောင်ရဲ့ပုံစံမျိုးလေးသုံးချင်တာဒီမှာဆိုရင်ချက်ကြည့်ကြည့်မယ်ရောမကဏ္ဍတက်တယ်ပြီးလဲပြီးတော့ A လာတဲ့ A ရဲ့နောက်မှာ1 2 3 4 5ဆိုပြီးတက်တယ်ပြီးလဲပြီးတော့ B လာတဲ့ B ရဲ့နောက်မှာ6 9 8ဆိုပြီးတက်တယ်အဲ့ဒါလည်းပြီးလဲပြီးတော့ရောမခဏပြန်လာတယ်ဒါမျိုးလေးတွေပေါ့နော်အဲ့ဒါမျိုးလေးတက်တဲ့နည်းလေးကိုပြောပြပေးသားပါမယ်ရုံဆုံး Microsoft Word ကိုပြန်ဖွင့်မယ်အခုသူကဒီနေရာမှာသွားပြီးတော့ဘာကိုတက်မလဲဆိုရင်ရောမခဏအရင်ဆုံးတက်ချင်တယ်အဲ့ဒီအတွက်ကြောင့်မလို့ဒီနားမှာသွားပြီးတော့ရောမခဏဆိုတဲ့နံပါတ်လေးကိုတိုက်ရှာမယ်ဒီမှာရှိရဲဒါဆိုရင်ဒီမှာတက်လိုက်ပြီတက်လိုက်ပြီးွားရဲ့စာလေးရိုက်မယ်ပေါ့နော်စာကတော့ကိုကြိုက်တဲ့စာလေးတစ်ခုရိုက်ပေါ့နော်ကြိုက်တဲ့ဟာလေးဒီနေရာမှာဆိုရင်ရိုက်ခဲ့လိုက်မယ် read the passage ဆိုလဲ read the passage ပေါ့အဲ့ဒါလေးပြီးွားရဲ့အဲ့အတွင်းထဲမှာသွားဖာလာထားလဲဆိုရင်ဒီနေရာမှာသွားပြီးတော့လာထားတဲ့အကြောင်းအရာလေးကစာသားလေးလာထားတယ်ဒါဆိုရင်ဒီနေရာမှာသွားပြီးတော့စာသားလာမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီနားမှာဆိုရင်နှစ်ဆိုတာမလာဘူးအဲ့အတွက်ကြောင့်မလို့ဒီလာလေးကိုတစ်ချက်ပြန်ပြီးဖြတ်လိုက်မယ်စာသားလေးလာမှာဆို run လေးပဲခေါ်လိုက်မယ်နော်လွယ်လွယ်ကူကူဖြစ်အောင်စာပိုင်လေးတစ်ပိုင်းလောက်ခေါ်ချလိုက်မယ်အဲ့ဒါပြီးရင်သူကဘာပြန်လာလဲဆိုရင်ဒီနေရာမှာပြီးလဲပြီးတော့ A ဆိုပြီးတော့ပြန်လာတယ် A ဆိုပြီးတော့လာမယ်ဆိုရင်ဒီနားမှာသွားပြီးတော့ဒီစာလေးကို copy လေးကူလိုက်မယ်နော်ယူကနည်းနည်းခိုင်ထားပါတော့ဒီမှာ copy ကူးမနေတော့နော်ဟိုဟာလေးယူလိုက်မယ် A ဆိုပြီးတော့ပြန်လာမယ်ဒါဆိုရင်ဒီနေရာမှာ A လေးပြန်တက်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီထဲမှာ ABCD ထဲမှာလိုက်ရှာ A ဆိုတာလေးရှိရဲဒါဆိုရင်တစ်ချက်ကလစ်ပြီးွားရေးဘာရေးထားလဲဆိုရင်အနောက်မှာစာလေးတစ်ခုရေးလိုက်မယ်ပေါ့နော် right ဆိုပြီးတော့အဲ့ဒါပြီးအန်တာလေးခောက် A လဲလာပြီးွားတော့ဒီနေရာမှာတစ်ချက်ကြည့်မယ်ဆိုရင်ဘာထက်လာလဲဆိုရင်1 2 3 4 5ဆိုပြီးတော့ပြန်လာတယ်အဲ့ဒါဆိုရင်ဒီနေရာမှာသွားပြီးတော့တက်မယ်ဥမာအဖြစ်ဆိုရင်ဒီနားမှာ1 2 3 4တက်ချင်တယ်ဒါဆိုရင်ဒီမှာတက်ပြီးွားရင်ကိုကြိုက်တဲ့စာလေးတစ်ခုရေးပေါ့နော်ပြီးရင်နှစ်လာမယ်နှစ်လာပြီးရင်အန်တာလေးတစ်ချက်ခောက်5အထိဆက်တက်ပေါ့နော်အခုကတော့ဒီလောက်ထိပဲတက်ပြမယ်ပြီးမှရင်နောက်တစ်ခုဘာလာမလဲဆိုရင် B လာတယ် B လာမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာသွားပြီးတော့ B ဆိုတာလေးကိုတစ်ချက်ပြန်ပြီးရွှေ့မယ်ဒါလေး B ရေးပြီးွားရင်ဒီနေရာမှာစာလေးတစ်ချက်ရိုက်မယ် answer ဆိုပြီးတော့ပဲရိုက်ခဲ့မယ် answer ပြီးွားရင်အန်တာလေးတစ်ချက်ခောက်ပြီးွားရင်သူကဒီနေရာမှာ9အထိရိုက်เนาะအခုကတော့2လောက်ထိပဲထားတယ်အဲ့ဒါပြီးသူကတစ်ဆက်သေးပြန်လာတယ်ဘာပြန်လာလဲဆို6ဆိုပြီးတော့ပြန်လာတယ်6ကို8ကို10ဆိုပြီးတော့သူကစတိုက်ပြန်လာတယ်အဲ့တော့ဒီနေရာမှာ2ပြီးတော့3ပြန်လာမယ်เนาะအခုဆက်အရာဆိုရင်ဒီနားမှာသွားပြီးတော့ကြိုက်တဲ့စလုံးလေးတစ်ခုရိုက်ခဲ့မယ်စာရှိတဲ့ဖြစ်ပေါ့အဲ့ဒါပြီးရင်ဒီနားမှာအန်တာလေးခောက်ရင်သူကဘာမှမပေါ်အဲ့ဒီအတွက်ကြောင့်မလို့ဒီနေရာမှာနံပါတ်လေးပြန်တက်မယ်နံပါတ်ပြန်တက်မှာဖြစ်တဲ့အတွက်နံပါတ်10ကိုပြန်ရွေး1 2 3 4ဆိုတော့ဒီကောင်လေးကိုပြန်ရွေးဒါဆိုသူကတစ်ကနေရသွားတယ်ကိစ္စမရှိဘူးကိုလိုချင်တဲ့စာလေးတစ်ခုရိုက်ခဲ့လိုက်မယ်ရိုက်ပြီးွားရင်ဒီဟာလေးကို select မှတ်ပြီးွားပြီဆိုရင် right click တစ်ချက်နှိပ်ပြီးရင်ဒီနေရာမှာနံပါတ်ကိုဆက်ပြီးတော့တက်ချင်တာဖြစ်တယ်နှိပ်ပြီးရင်သုံးလာချင်တာဖြစ်တဲ့အတွက်ကြောင့်မလို့ continue numbering ဆိုတာရှိရဲဒါလေးကိုတစ်ချက်နှိပ်ဒါဆိုရင်ဒီမှာဆက်လာပါတယ်နှိပ်ပြီးလဲပြီးတော့ထပ်ပြီးတော့နှိပ်ခဲ့မယ်ဆိုရင်စာရှိတဲ့ဖြစ်ပေါ့နော်မောင်ဆိုလဲမောင်ပေါ့ရိုက်လိုက်မယ်ဒါဆိုရင်ဒီမှာဒီလိုမျိုးလေးနံပါတ်လေးတွေဆက်ပြီးတော့သူထွက်သွားမှာဖြစ်တယ်5ပြီးလဲပြီးတော့6 9 8ပေါ့အစာရှိတဲ့ဒါမျိုးလေးတွေထွက်မယ်အဲ့ဒါလေးပြီးဘာထက်လာမလဲဆိုရင်ဒီနေရာမှာ BB ရောလဲပြီးွားရောသူက9ဆိုပြီးတော့ဆက်ရိုက်သွားနော်10အထိရိုက်မယ်ရိုက်ပြီးွားရင်ကိုလိုတလောက်ဒီနားမှာရိုက်ပြီးွားရေးဆိုရင်နှစ်ဆိုပြီးတော့ရောမခဏန်းလေးနဲ့ပြန်တက်တယ်ဒါဆိုရင်ရောမခဏန်းလေးပြန်တက်ချင်တာဖြစ်လို့အန်တာလေးတစ်ချက်ခောက်မယ်အဲ့ဒါခေါက်လိုက်ရင်သူက9ဆိုပြီးပြန်ဆင်းတယ်အဲ့ဒီဟာလေးကိုတစ်ချက်ပြန်ပြီးဖြတ်မယ်ဖြတ်ပြီးွားရင်ဒီနားမှာရောမခဏန်းလေးပြန်ပြီးတော့ရှာဒါဆိုရင်ဒီမှာရောမလေးကိုပြန်တက်
တက်ပြီးွားရေးဆိုရင်ကိုလိုချင်တဲ့စာလေးတွေဒီနေရာမှာရိုက်ခဲ့ပေါ့နော်အန်ဆာဆိုပြီးတော့လည်းအစရှိသဖြင့်ပေါ့ကိုလိုချင်တာလေးရိုက်ပြီးွားရေးဒီနေရာမှာရောမလေးတွေပြန်လာတယ်ဟိုကအကယ်၍မဟုတ်ဘူး ABCD တွေပြန်လာခြင်း ABCD ပြန်တက်ခုနလိုပဲပေါ့နော်ဒီနားမှာ ABC A B ပြီးလိုက်ပြီးတော့ C ဆိုပြီးတော့ပြန်လာတယ်အစရှိသဖြင့်ပေါ့နော် right လို့ပဲရေးလိုက်ပါတော့မယ် CB ရေခုနလိုပဲနံပါတ်လေးတွေပြန်လာခြင်းနဲ့ဆိုရင်ဒီနားမှာ1 2 3လေးဆိုတာလေးကိုတက်တစ်ကနေတော့ပြန်စမယ်ကိစ္စမရှိဘူးเนาะဒါလေးစခဲ့မယ်ဆိုရင်ကိုလိုချင်တာလေးတစ်ခုတော့ရေးခဲ့လိုက်ပေါ့ရေးခဲ့ပြီးပါရင်ဒီနားမှာ select map ပြီး right click continue ဆိုတာလေးကိုနှိပ်လိုက်အောင်ပဲအဲဆိုရင်ဒီလိုနီးလေးနဲ့ကိုလိုချင်သလိုမျိုးဆက်ပြီးတော့သွားလို့ရမှာဖြစ်ပါတယ်เนาะဟုတ်ကဲ့အခုပြပဲဟာရနီးလေးကိုကြိုက်နေတဲ့တဲ့ဆိုရင်လိုက်ရရှင်းလေးနဲ့ပါဝင်ကူညီပေးကြဖို့မြတ်တရခက်အပ်ပါရှင်ကြည့်ရှုရပေးသူတယောက်ချင်းစီတဲ့ကျေးဇူးအထူးတင်ရှိပါတယ်ရှင်